Halo, halo mami ngelawa di Biu Lima lo. Jenoba di Jenawono buko mara sakiliri belu lolo le surali ne. Tu ye jang le gu di ne shembia be mami pipa le. Lo jeno ye video le gu sewe zare suwe no no. So di lai baji shupe jawa. Video te de te nai di ya on jeno ye channel le gu. Subscribe lo be ke bu mida ye ka ba no. Lalu season le gu sarai ya no. Di regulator IC ku atau biutah biu ku no di kau ka atau biutah rapi deh dua di kau ka juga boku lu dulu kontrol lu naik ku no biu abia dosho le di kau ka ya le ku no atau di buku merasa geliri perlu lu lu surau ku no aku sembi abi ku no di buku merasa gemar solusi no tuh ka di mana ku no ma daya kau ni siapa ku no atau di ma juga di kuai rodi ni mah solusinya juga di kuai upya si dia dua di kuai mah juga makan ada figu pibozi ya bu no makan ada figu pibozi video di mah bu no tu ye di embo body kani di mah makan ada figu pibido juga buku miala si ya bu no buku miala si ye tu ye juga ni mah miala le bahwa di tayo go pesisi sembio bono di kapasitas lemah tolong bio tuga bogo buah bio bono tu ye embo bodega 1.2 ado yang uzo ni ne di kau go cno lade senda piang bono ado di tayo ni ada ni cno kena pialai me di kau ni go di cep pialai me ลดตัวอยู่เนาะลดตัวไปซะดีอ่ะนี่ช่องอยู่มั้ยพี่มาเนาะที่มาช่องอยู่อ่ะแล้วยิงอุ้งนี่แหละดีมาตัวโหนุ่งเนี่ยอบองเนี่ยบ่เนาะแบตเตอรี่โหไอ้ไอ้จุยจีเลยมั้ยบ่เนาะที่มาโน่ที่มาอบองเนาะมามีลงมาไม่เล่นมาเนาะมีไม่เล่นมาอูดีมามีไม่เล่นได้กองโห ชโนกะดีมากองเลี้ยวผุเลยมั้ยเนาะดีมาถ้ากระป๋องกระป๋องมาเอาท่าแม้เอามาเอาท่าเลยบ่เนาะอะแล้วกระป๋องมาเอาท่าแม้เอามาเอาท่าเลยบ่เนาะท่าไปๆส่วนดีมาดีคลุกคลีโหบ่เนาะคลุกคลีโห phuyên bay lâu gì lại mà bố nó đi khâu lâu lâu phuyên bay lâu gì lại nhé bố lo ya là thua bỏ làm này để chết gì mà bố nó mà nó ta rồi nhé đi mà mi lê lê này bố nó mà nó ta rồi đó đi quay này u chết gì xin này khám mà đó đi mi đi lê hả lê này bố nó đi mà khâu lâu lâu phuyên lại bay lại lâu lại ra này tụi mi lê này bố nó ai đó đi lo bố đi cô juga di dayoga ni tepat dia bu si video di mana kapasitas mah auto lah orang pon, aduh, lalu dia bi bi solo cuno di mana tabiyo di dia bu abu tu lah orang solo tabiyo piada bi me pon, aduh di apa mah solution ni di mana juga dayo ni kapasitas apa pula, pon, dayo ni kapasitas apa pula ni jenaga dulu ni pon, aduh di mana ဒီမှာနှစ်ရာဘုံမှာထားလိုက်မယ်ပေါ့နော်အရင်ဆုံးဒီမှာသူ့ရဲ့ဘိုးလေးကိုအရင်တိုင်းကြည့်လိုက်နော်ဟမ်အင်ဘိုးဘိုးလေးကဒီမှာ 1.2 ဘိုးပဲရှိရပေါ့နော်1.2 ဘိုးက อาชีดีเนาะแล้วส่วนนี้0ก็ผิดตัวไปเนาะ0ก็ผิดตัวไปส่วนนี้ดีมาที่คลุกเลโกอภิเษกที่ชั้นลงเยอะแล้วส่วนนี้1บูเนาะแล้วส่วนนี้ตัวจะซื้อตัวตัวไว้ตัวเยโบดีตัดมาเลยเนาะมา1บูเอ้1บูไหนตัวบูนะโบดีตัดมาดีตัดมาเนาะ
3.6, 3.8, 3.9, 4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 
ဒီမှာမြန်မြန်လေးလုပ်လေးဒီကတက်တာမြန်လေးပေါ့နော်စစ်ဖို့เนาะဒီမှာမကြည့်ပါเนาะစစ်ဖို့စစ်ဖို့ထိတက်သွားပြီပေါ့เนาะအဲ့တော့ဒီမီးလေးကိုတစ်ချက်ထွန်းကြည့်လိုက်မယ်ပေါ့เนาะတစ်ချက်ထွန်းကြည့်လိုက်မယ်ဆိုတော့ဒီဘက်ကဟိုဒီမှာเนาะဒီဘက်ကိုအနှုတ်တက်လိုက်မယ် ဒီကဘောင်းတက်လိုက်နော်ဟောလာလိုက်မယ်ဆိုရင်ဒီမှာမီလီလေးမြန်မြန်လေးလေးနေပေါ့နော်ဒါပြီးပို့ပြီးတော့တိုးလာတယ်ပေါ့နော်မီလီရဲ့လင်းကပို့ပြီးတော့မြားလာတယ်နော်ဒါဆိုရင်မြင်သွားပြီနော်ဒီခလုတ်လေးကိုနှိပ်လိုက်တာနဲ့သူကပြန်ပြီးတော့ဂိမ်းထွက်လာမယ်ပေါ့နော် အဲ့တော့ဒီခလုတ်နေရာမှာအခုကျွန်တော်ပြသပေးမှာကဒီ transistor ပေါ့နော် transistor ကိုအသုံးပြုပြီးတော့ဒီအဲ့တော့ဒီမှာနော်ဒီ transistor လေးကိုအသုံးပြုပြီးတော့ဒီကောင်ကိုဘိုးလေးကိုကိုလိုသလိုထိန်းချုပ်မယ်ပေါ့နော်အဲ့တော့ transistor မှာဆိုရင်ဒီမှာ phase ရယ် collider emitter ရယ်ရှိရယ်ပေါ့နော်အဲ့တော့ဒီ transistor က BD139 ပေါ့နော်ဒီကောင်က phase ဒီကောင်က collider ဒီကောင်က emitter ပေါ့နော် ဒီကောင်လေးတွေရဲ့အလုံးလုံးပုံကိုမသိရှိရသေးဘူးဆိုလို့ရှိရင်เนาะကျွန်တော်အရှိမတင်ပေးထားတဲ့ဗီဒီယိုမှာတွားရောက်ကြည့်ရှုလို့ရပါတယ်เนาะအဲ့တော့ဒီကောင်လေးကိုဆက်လိုက်မှာပေါ့เนาะဒီခလုတ်နေရာမှာအဲ့တော့ဒီမှာဒီ transistor မှာဆိုလို့ရှိရင်ဒီမှာအင်မီတာဘင်ကဒီမှာအနှုတ်ကိုသွားမှာပေါ့เนาะဒီမှာ collider ဘင်ကဒီမှာပဲလာမှာပေါ့เนาะဒါရောက်တဲ့ဖေးလေးမှာလာမယ် ဒီရင် ဒီမှာ phase ဘင် ကိုတွားပေါ့နော်ဒီမှာ phase ဘင်နေရှောင်းပိုးနေတယ်ဖြစ်တဲ့အတွက် ဒီကောင်က 3 wire ပေါ့နော် 3 wire ဆိုတော့ကျွန်တော်ဒီလိုမျိုးလေးပေါ့နော် ဒီလိုကိုးလေးကိုအသုံးပြုလိုက်မယ်ပေါ့နော် ဒီမှာဒီကိုးလေးပါနော် ဒီကိုးလေးကိုဒီမှာကျွန်တော် 10 ဘက်စီလောက်ပတ်ထားတယ်ပေါ့နော် ဟိုဘက် 10 ဘက်ဒီဘက် 10 ဘက်ပြီးရင်အလဲမှာဒီမှာစုံထားတယ်ပေါ့နော်အလဲမှာစုံနေဒီကောင်က 10 ဘက်ဒီကောင်က 10 ဘက်ပေါ့နော် အဲ့တော့အလဲကစုံတဲ့ကောင်ကဒီမှာအပေါင်းကိုသွားမယ်တချောင်းကဒီကိုလာမယ်နောက်တချောင်းကဒီကိုသွားမယ်ပေါ့နော်အဲ့တော့ဒီမှာဆိုလို့ရှိရင်ပေါ့နော်ဒီကောင်လေးအစားထိုးလိုက်ပြီဆိုတော့ねဒီမှာမီဒီယာပို့ပြီးတော့လင်းအားကောင်းပါတယ်ပေါ့နော်ဒီမှာမီဒီပို့ပြီးတော့လင်းလာပြီဒီမှာနော်ဒီကောင်လေးအစားထိုးလိုက်တာねသူရဲ့ဘိုးလေးကချက်ချင်းဆိုသလိုအချိန်လုံးနဲ့တန်လာမှာပေါ့နော်ဒီမှာတန်ဖို့ ဒီမှာပေါ့နော်16 16 18 19မတွဲဖို့เนาะတွဲဖို့အထိဒီကောင်ထွက်သွားပြီပေါ့เนาะဒီမှာဒီကောင်လေးအစားတိုးလိုက်ပြီဆိုတာနဲ့သူကတွဲဖို့အထိထွက်တယ်ပေါ့เนาะသူရဲ့ဘူးလေးကတွဲဖို့အထိထွက်တယ်အဲ့တော့ဒီကောင်ကဆိုလို့ရှိရင်တော့ပေါ့เนาะဒီမှာ 1.2 ဘူးအဝင်မှာဒီမှာတွဲဖို့အထိထွက်တယ်ပေါ့เนาะ DC တွဲဖို့အထိထွက်တယ် အဲ့တော့ကပစီတာကိုတစ်ချက်တစ်ချက်လောက်ကြည့်လိုက်မယ်ပေါ့နော်ဒီမှာပြန်ပြီးတော့တက်လာတယ်ပေါ့နော်ဒီမှာပြန်ပြီးတော့လောက်လိုက်ကြတယ်သူကပြန်ပြီးတော့အားပြီးလာတယ်နော်ဒါဆိုရင်ကြာသွားတယ်ပြီးရင်ပြန်တက်လာတယ်နော်အဲ့တော့ခုနကတော့မီဒီလေးမှာဆိုလို့ရှိရင်မီဒီလေးထွန်းကြည့်လိုက်မယ်ဆိုလို့ရှိရင်ပို့ပြီးတော့ခုနကတော့ထက်နေရာကောင်းတာကိုတွေ့ရှိရတယ်ပေါ့နော် နော်ပို့ပြီးတော့လင်းအားကောင်းပါတယ်အခုဆိုရင်အဲ့တော့ဒီမှာဒီ wire ဝင်သွားပြီဆိုတာနဲ့သူကပို့ပြီးတော့လင်းအားကောင်းပါတယ်ပေါ့နော်ခဏခါတော့လက်တက်လောက်တန်းထက်ပို့ပြီးတော့ဒီ
ကလောက်ကလေးထပ်ပို့ပြီးတော့လင်အားကောင်းတယ်အဲ့တော့ဒီ transistor ဆိုလို့ရှိရင်ဘယ်လိုလုပ်လို့လဲဆိုတာဒီခလုတ်လိုမျိုးပဲပေါ့နော်သူကအဖွင့်ပိတ်ကိုဒီခလုတ်ထပ်ပို့ပြီးတော့ပေါ့နော်လန်နေဖိစရာမလိုဘူးသူကပို့ပြီးတော့အချိန်ပေါင်းများစွာပို့ပြီးတော့ပြုတ်လုံနိုင်တဲ့အတွက်ဒီ transistor နဲ့ဒီထဲကိုသွားမယ်ဒီမှာပေါ့နော်ပင်ကော်လာတာပဲရှိတယ်ပေါ့နော်ဒီကော်လာတာပဲမှာဆိုလို့ရှိရင်ဒီပြောမယ်ဆိုလို့ရှိရင်ဒီ quiet ကိုမက်ဂနက်တစ်ဖီးပို့ပြီးတော့အားကောင်းစေတယ်ပေါ့နော်အဲ့လိုနီးနေဒီဘုကွန်ပါတာကိုအလုပ်အသုံးပြုခြင်းဖြစ်ပါတယ်ပေါ့နော်အဲ့တော့အားလုံးကိုကျေးဇူးတင်ရှိပါတယ်